ပြည်သူ့အမှန်တကယ်ကိုစားပြုရဲ့ကိုယ်စားလှယ်တွေကိုမျှော်လင့်တယ်လို့အလွာအသီးသီးကပြည်သူတွေကပြောပါတယ်ဒီသတင်းကိုဆေးရချန်အေးပစ်ပို့ထားပါတယ်ရှင် 2021년ကနေကျွန်တော်မှာကျင်းပတော့မှာပါဒီမိုကရေစီစနစ်မှာရွေးကောက်ပွဲကအရေးပါတယ်လို့ရွေးချယ်လိုက်တဲ့ကိုယ်စားလှယ်တွေဟာပြည်သူတွေအားကိုးရတဲ့သူဖြစ်ဖို့လိုအပ်ပါတယ်လူမ်းသားအလှအသီးသီးကပြည်သူတွေနဲ့တသားတည်းဖြစ်တဲ့ကိုယ်စားလှယ်တွေကိုပြည်သူတွေကမျှော်လင့်နေတာပါအရေးပါအရာရောက်လောက်တဲ့နေရာမှာကျွန်တော်တို့ဟိုပြည်သူလူထုကပေးထားပြီဆိုလို့ရှိရင်အဲ့ဒီအခွင့်အလမ်းတွေကို သူတို့အနေနဲ့လဲကောင်းကောင်းအသုံးချပြီးတော့ဒီပြည်သူတွေအားကိုးလောက်တဲ့လွှတ်တော်ကိုယ်စားလှယ်တွေဖြစ်လာအောင်သူတို့ကိုယ်တိုင်စူးစမ်းမယ်ပြည်သူနဲ့အနီးကပ်ဆုံးတသေးတဲ့တသားတည်းရှိနိုင်တဲ့ကိုယ်စားလှယ်တွေကိုပြည်သူအသံကိုလိုက်နာပြီးတော့ဖော်ဆောင်ပေးနိုင်တဲ့ကိုယ်စားလှယ်မျိုးရွေးဖို့လို့ကိုယ်စားလှယ်အရေးမှားဖို့ကဒီကအရေးကြီးပါတယ် အဲ့တော့ကိုယ်စားလှယ်အရေးမှားတော့ရင်တော်တော်ဟာပေါ့သူတို့ရဲ့တက်တန်းတစ်လျှောက်မှာကိုယ့်ဒုက္ခပေးသွားမှာလေအဲ့တော့ကိုယ်စားလှယ်လောင်းဒီအရေးကြီးတဲ့သူဖြစ်တဲ့အတွက်ကြောင့်ကိုယ့်အတွက်ကိုမျိုးအတွက်နော်ကိုယ့်နေရာထိုင်တာအတွက်အားလုံးကောင်းမဲ့သူလာပဲရွေးချယ်တင်ပါတယ်လုံခြုံစိတ်ချရတဲ့ဖွံ့ဖြိုးတိုးတက်နိုင်တဲ့သူတွေဦးဆောင်လာပဲဖြစ်စေချင်တယ်ဘယ်ပါတွေပဲနိုင်နို
ပြည်သူကိုယ်စားလှယ်လောင်ရံနှုန်းပြပောင်ဝင်မှာလွတ်တော်ကပို့အသက်ဝင်လာမယ်လို့ပြည်သူတချို့ကပြောပါတယ်။နောက်25ရာခိုင်နှုန်းကလည်းအတားဆီးလို့ဖြစ်နေတယ်။အဲ့တော့လွတ်တော်ရဲ့ဂတိကိုလွတ်တော်အတံပြည်သူအတံစစ်စစ်ဖြစ်ဖို့ဆိုတာကလည်းပြည်သူရွေးချယ်ထားတဲ့ပြည်သူကိုယ်စားလှယ်စစ်စစ်ဒီရာနှုန်းပြရှိမှသာလွတ်တော်ရဲ့ဂတိကိုကလည်းတီမဲလို့ကျွန်တော်ဒီလိုထင်မြင်ယူဆမိတယ်။လွတ်တ
ွင့်ရှိသူ38တန်းကျော်ရှိနေပြီးနိုင်ငံရေးပါတီ62ပါတီဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်မြန်မာနိုင်ငံမှာစစ်အစိုးရရေးဆွဲခဲ့တဲ့2008ဖွဲ့စည်းပုံအရ2010ခုနှစ်မှာတစ်ကြိမ်2015ခုနှစ်မှာတစ်ကြိမ်ထွေထွေရွေးကောက်ပွဲနှစ်ကြိမ်ကျင်းပခဲ့ပြီးအခု2020မှာကျင်းပမဲ့ထွေထွေရွေးကောက်ပွဲကတော့တတိယအကြိမ်မြောက်ဖြစ်ပါတယ်ကျွန်တော်ကဇေယျချမ်းရေးပါ